ညာကိုအပိုင်သားရတာတော့မဖဲဝါပြီးနေကျွန်ုပ်တို့အားလုံးမိတွေ့နေထိုင်သောအာနာပိုင်အစိုးရမင်းမမိတ်ထုတ်ပြန်လိုက်အခုရွှေ့မဲ့တင်းညာဟာနေရာကွက်လက်ဒီအများကြီးကြံပါလေတို့ဘာကြောင့်တင်းညာရွှေ့ရလဲဟာဟောဟောရတာကွက်ဒီကွက်ဒီကွက်ဒီတွေ့လားအနေထိုင်လို့ငါရတာငါရကိုပိုင်ပစ္စည်းဟာဟာအာလို့ကပတ်သက်မရှိလို့လောက်ရတာကွာနည်းနည်းတော့လန့်တယ်စေးစားပုတ်ပေးခင်ဗျာကျွန်တော်ကတကယ်ကြီးတာတီဦးလဲကျွန်တော်လိုမျိုးမြင်အောင်ဒီတညတော့အမြင်ဖွဲ့ပြီးတော့ပါအမြင်ဖွဲ့အရေးကြီးရအရေးကြီးပဲဟာမင်းကပြောနေလေမဖဲဝါအရေးလားအရှူကြီးပါလို့မကြောက်နဲ့ငါလည်းမလွတ်နဲ့ကြည်ကြည်ဒီတင်းကြိုင်ကိုအပိုင်သားရတာတော့မဖဲဝါပြီကျွန်တော်တို့အလုံးပြည်တွင်းနေထိုင်သောအာနာပိုင်အစိုးရမင်းမမိတ်ထုတ်ပြန်လိုက်လူရေထူတဲ့များများလာပြီဖြစ်၍လူနေအိမ်များတစ်ပြေးပြေးတိုးချဲ့လာပြီဖြစ်ရာဤတင်းညိုင်းမြေကြီးမြို့လေကောင်ရောက်ရှိနေသောကြောင့မဖဲဝါရဲ့တက်တက်လာဝါ